မင်္ဂလာပါအားကစားဝါသနာရှင်ပရိသတ်ကြီးခင်ဗျာမနေ့ညကလူပနီကွင်းထဲမှာမြမလက်ဝဲသမားစလိုင်းထန်ဂရီရှင်တယောက်ဘလောက်တောင်ကြောက်ဖို့ကောင်းလဲဆိုတာအားလုံးအတီးပဲဖြစ်မှာပါဒုတိယအချီစတင်ပြီး21စက္ကန့်ဟုတ်ကဲ့21စက္ကန့်ဆိုတဲ့စံချိန်နဲ့တင်ပြိုင်ဘက်ထိုင်းဖိုက်တာကိုကျိုးဝိုင်းချန်ပီယံပေါ်မှာအိပ်ပျော်သွားစေခဲ့ပါတယ်ဗျာပထမအချီမှာကတည်းကစလိုင်းဟာအရင်ပွဲတွေနဲ့မတူဘဲပိုပြီးတည်ငြိမ်လာတာကိုတွေ့ရပါတယ်ပြိုင်ဘက်ယော့ဦးတို့နဲ့တုံ့ပြန်မှုတွေကိုပါပါနန့်နန့်တုံ့ပြန်ရင်းဒုတိယအချီခေါင်းလောင်းတန်မိတာနဲ့စလိုင်းရဲ့ကီလာအင်စတင့်ကစတင်ခဲ့တာပါလက်စီးကျုံးလိုမြန်ဆန်ပြီးပြင်းထန်တဲ့လက်တီးတွဲလုံးတွေအောင်မှာယော့ဦးတို့တယောက်ဘလို့မှမခံနိုင်ပဲအလဲထိုးနဲ့အရှုံးပေးလိုက်ရတာဖြစ်ပါတယ်ဒီနိုင်ခွဲဟာစလိုင်းအတွက် One Championship မှာပထမဆုံးရရှိတဲ့သမိုင်းဝင်နိုင်ခွဲဖြစ်တယ်လို့သူ့ရဲ့တိုးတက်လာတဲ့ထိုးအားကိုတက်တည်ပြလိုက်တာလည်းဖြစ်ပါတယ်ကဲပရိသတ်ကြီးရောမနေ့ညကစလိုင်းရဲ့အလဲထိုးကွက်ကိုတစ်ကနေ30ထဲမှာဘလောက်အထိအမှတ်ပေးခြင်းကြလဲ။ comment မှာအခုပဲရေးပေးခဲ့ပါဦးဗျာ။မြန်မာဖိုက်တာတွေအောင်မြင်ပါစေ။ရှေ့ဆက်ပြီးတော့လေမြန်မာဖိုက်တာတွေရဲ့သတင်းတွေကိုတင်ဆက်ပေးသွားပါမယ်။ကျွန်တော်ရဲ့ Facebook, YouTube, TikTok လေးတွေကို Subscribe and Follow လုပ်ပြီးအားပေးလို့ရပါတယ်ဗျာ။ပရိသတ်အားလုံးကိုကျေးဇူးအထူးတင်ရှိပါတယ်။